ခိုင်ပြည်နယ်တန်ရွယ်မြို့မဟာဗောဓိစာသင်တိုင်းဦးစီးပရဏနာယကဗဒ္ဒနာကလျာဏသာသနာတစဓမ္မစရိယမဟာကဏဝါစကပန္နိတအကမဟာကဏဝါစကပန္နိတဒုက္ခဝရီရှင်ရေအသိဩဝါရစရိယဆရာတော်အရှင်သူမြတ်ဤဩဝါဒကိုခိုင်ယူလျက်ရခိုင်ပြည်နယ်တန်ရွယ်မြို့နယ်ဒုက္ခဝရီပရိယတိစာသင်တိုင်းဒုက္ခဝါဒဓမ္မရိတ်တာဥက္ကရာတိကြောင့်ဒုက္ခဝရီရန်ကုန်တို့၏ဥစီပရဏနာယကဗဒ္ဒနာစန္ဒီမာတတ္တမဇောတိကတစမဟာတတ္တမဇောတိကတစဆရာတော်ဥစီတီထောင်သောရှင်ရေးကူညီမှုအသင်းဖွင့်ပွဲခန္ဓာကိုဩဂုတ်လ19ရက်နေ့နံနက်8နာရီကအဆိုပါကျောင်းတိုင်း၌ကျင်းပပြုလုပ်ခဲ့ပါသည်အခမ်းအနားကိုတန်တွဲမြူမဟာဘောဓိစာသင်တိုက်ဆရာတော်ဒုက္ခဝရီပရိယတ္တိစာသင်နိုင်ဆရာတော်လင်းသာရက်ကွယ်အောင်မရိတ်တာစာသင်နိုင်ဆရာတော်ခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမျိုးချင်းခရိုင်ကျန်းမာရေးဦးစီးဌာနမှဒေါက်တာရဲဝင်းထွန်းနှင့်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမောင်သာစိန်တို့ကဖဲချိုးဖြက်ဖွင့်လှစ်ပေးခဲ့ပါတယ်ဆက်လက်ပြီးရခိုင်ပြည်နယ်တန်ရွယ်မြို့နယ်ဒုက္ခဝရီပရိယတ္တိစာသင်တိုင်းဒုက္ခဝါဒဓမ္မရိတ်တာဥက္ကလာတိကျောင်းဒုက္ခဝရီရန်ကုန်တို့၏ဦးစီးပရဏနာယကဆရာတော်ဗဒ္ဒနာစန္ဒီမာတတ္တမဇောတိကတစမဟာတတ္တမဇောတိကတစကပရဟိတလုပ်ငန်းဆောင်ရွက်နေမှုအခြေအနေများရှင်ရေးကူညီမှုအသင်းဖွဲ့စည်းရသည့်ရည်ရွယ်ချက်များနှင့်ကော်မတီဖွဲ့စည်းမှုများပြည်သူချိုးပြူလုပ်ငန်းဆောင်ရွက်ပေးမည့်အစီအစဉ်များကိုခုလိုပဲရှင်းလင်းပြောကြားခဲ့ပါတယ်။ဒီဘွဲအမည်ကတော့ဗဒ္ဒနာစံလေးမှဖြစ်ပါတယ်။ရှင်ရေးကူညီမှုအသင်းကတော့ထူးဆောင်တည်ထောင်ပြီးတော့နိုင်ငံကနေရာပဲကိုယ့်ရဲ့ဒီနေ့လေးဟိုယဟန်နေပေါ့ညီယဟန်နေလေးဥပဒေတွေဒီနေ့မှုတွေအလိုခံပြီးတော့သူတို့တာဝန်ပေးပြီးတော့အလုပ်လုပ်ခိုင်းမှဖြစ်ပါတယ်။တိုင်းတာလုပ်ငန်းကိုဟိုကကဘာလက်တော်တင်စိန်နဲ့လက်တွဲပြီးတော့ကြောက်စီမြေပေါ်ဒီကြီးကယ်ဆယ်ရေးဘုံတိုင်းလုံးမှာပဲစပြီးတော့ဘုံလုံးတက်ပါအဲ့ဒါပဲတကြိမ်မမတ်ဟိုလုံထန်တလောက်ပေါ့တော့တန်တဲ့မြို့မှာလည်းတိတ္တိုင်းနိုင်ရေးအခမဲ့ဘူးကြီးအတင်းနဲ့လည်းပဲဩရာစီးရနေရနေပြီးတော့ဘုံလုံးတားတယ်များဥပေါင်းပြီးတော့ဘုရက်ကာလတစ်လျှောက်လုံးမှာရောအခြားရေပြီးမီးပြီးဒီမှာလည်းပဲမိမိတားနေတော့ပရိဒတ်လုံးလေးဆောင်ရွက်နေရှိပါရှင်ကိုညီမှုပတင်းဖွဲ့စည်းရတဲ့ရေချက်ကတော့ဘုံမလို့တန်ရွယ်နယ်ကပုံမူကြီးရန်ကုန်ကိုသွားပြီးတော့ရှင်းပြရမယ်လို့ရှိအစဉ်ပြေဖို့အတွက်ဘုံမရန်ကုန်ကျောင်းမှာလည်းပဲအဲလာတဲ့ပြိတ္တအားလုံးကိုတွေးထားတယ်အဲလမ်းခရီးမှာလည်းပဲတောင်းပန်ရှိအောင်ဘုံမဒီကားကြီးအလုပ်ခံပြီးတော့ဒီကားမှာရှင်းဖြစ်ပါကော်မတီဖွဲ့စည်းမှုကတော့ဘုံမယဟန်ပါလဲပဲကော်မတီတရားဖွဲ့ထားပါတယ်။ဒါလူကော်မတီလည်းဖွဲ့ထားပါတယ်။အဲမြို့နယ်အုပ်ချုပ်ရေးဌာနကိုဟိုလိုင်စင်လို့ပြောလို့လားဒီကရဟန်းကော်မတီတစ်ဖွဲ့အမှဥက္ကဋ္ဌပါမယ်၊ဒီရင်မှုပါမယ်၊နာမည်တွဲပဲဒီရင်မှုပါမယ်၊ဒီဥက္ကဋ္ဌပါမယ်၊အဖွဲ့ဝင်ပါမယ်၊ဌာနရေးမှုပါမယ်၊စီရင်ရှိပါမယ်။ဒါကလူပုဂ္ဂိုလ်များအဖွဲ့နဲ့လည်းဖွဲ့ထားပါတယ်။အဲ့ဒီရဲ့အသင်းအဖွဲ့ကိုလည်းဘုံဘုံတည်ယုံဝင်ဖြစ်အောင်အသင်းအဖွဲ့မှတ်ပုံပြင်ပြီးတော့ဟိုလုပ်ပါမယ်။ဆဲဘုံလို့အရင်အနေနဲ့ဘုံဘုံလို့ဟိုလူနာတွေကိုရန်ကုန်ကိုပို့ပြီးတယ်ဆိုတာရောအခြားဘရိုက်တာကိစ္စတွေမှာလည်းဆိုဒီရဲ့ဟိုမြင်းလေးပါဘုံဘုံလို့အဖွဲ့ကြီးမှာရှိတဲ့အရန်ပုဂ္ဂိုလ်ပုဂ္ဂိုလ်တွေကဘရိုက်တာလုပ်ငန်းတွေဆိုတော့စံကြံတာဆောင်ရွက်မယ်လို့ဘုံဘုံကဥပဒေချက်ဆက်ထားပါတယ်။ဒီနဲ့ပတ်သက်လို့ပြောချင်တာကလောကမှာအသက်ရှင်မှုအဓိကအကြီးကြီးပါတယ်။အသက်ရှင်မှဘုံဘုံလို့ဘုရားဘာသာမှာဆင်းရဲဒါနသီလဘာဝနာပေါ့။ရှားဘာသာမှာလည်းသူရဘာသာရေးလုပ်ငန်းတွေလုပ်နေတာဖြစ်ပါတယ်။အဲကြောင့်အသက်ရှင်ရေးကိုဦးစားပေးပြီးတော့အဲဘုံဘုံရှင်ရဲ့ဒီလိုမျိုးအတွက်မှာနိုင်တဲ့ဘက်ကဘုံဘုံနဲ့အတူတူတာဝန်ထမ်းဆောင်ပြီးတော့ဘုံကြိုင်းရဲ့အသက်ကိုပြင်ကြပါဆိုလို့ရန်ကုန်ပြောကြတယ်။ဒီသတင်းကိုတန်ရွေးခိုင်ပြန်ကြိုင်းနဲ့ပြည်သူ့စစ်ဆန်ရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်ရှင်။